အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကတော့မြင်းကြံဘလတ်တိုက်ကအမ်ပီဒီတက်ဖွဲ့ရဖြစ်ပါတယ်ကျွန်တော်တို့ရန်သူဘန်ကဖြိုဖြိုပြဖို့အမ်ပီဒီကိုအာပီဂျီတက်လက်လူစုကမ်ပိန်းအားဆိုရင်ဖြင့်ကျွန်တော်တို့ပြီးခဲ့တဲ့လကျွန်တော်တို့6လပိုင်းစာရက်နေ့ကနေပြီးတော့ကျွန်တော်တို့ဒီကမ်ပိန်းအောင်မြင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့လမ်းကြောအခြေအနေအရကျွန်တော်တို့အခက်အခ
MPD တက်ဖို့ရဲ့ရန်သူကံကဖြိုဖျက်ဖို့ MPD ကို RPG တလက်ပူစို့ကံပိမှာပါဝင်ကူညီထောက်ပံ့ပေးခဲ့ကြတဲ့အလူရှင်တူချင်းစီတိုင်းကိုကျွန်တော်တို့ MPD တစ်ဖွဲ့လုံးရဲ့ကိုသားအထူးပင်ကျေးဇူးတင်ရှိပါကြောင်းမှတ်တမ်းတင်ကုန်ပြောပါတယ်ခင်ဗျာကျွန်တော်တို့ပြည်သူပေးထားတဲ့ဂရုအတိုင်းလဲကျွန်တော်တို့အမြန်ဆုံးကျွန်တော်တို့အကောင့်တွေဖို့ဆောင်ရွက်ပါမယ်လို့လဲပြည်သူလူထုတရားလုံးကိုဒီသစ္စာပြုပါတယ်ရေတော်ဘုအာမီ